အမတို့ဒီဝန်ထမ်းတွေအကုန်လုံးပေါ့နော်စိန်ပရိမီရောရွှေပရိစရာကြီးရောအဲဇော်တဲ့ဝန်ထမ်းအားလုံးကိုဂုဏ်ပြုချီးမြှင့်တဲ့ဘောနပ်ပေးပွဲပါမနစ်ကထဆိုင်တော့ဝန်ထမ်းတွေကလည်းပုံများလာတယ်အမတို့အဲဆိုင်နေနေကလည်း၈ဆိုင်ပေါ့နော်၈ဆိုင်ဆိုတော့ခါကြဝန်ထမ်းတွေပုံများလာတယ်အဲ့ဒီပေါ်မှာသူတို့ရဲ့လစာတွေပေါ့နော်ပုံမြင့်လာအမတို့ကအဲတလစာစီပေးတာဟိုတလစာစီပေးတာဆိုတော့သူတို့လစာတွေများလာတဲ့ပေါ်မှာပို့ပြီးတော့သူတို့လည်းပို့ရတယ်အမတို့လည်းပို့ပြီးစက်တင်ဘာမှာစက်တင်ဘာမှာနားတဲ့ဆိုင်မတ်ကိုဖွင့်မှာပေါ့အခုလိုမျိုးအမားတို့အများကြီးဖွင့်လာနိုင်တယ်ဆိုတာကစားမားတွေအားပေးလို့ဆိုတာအထက်ဒီစိတ်ပရင်းစရာကြီးတွေရွှေပရင်းစရာကြီးတွေဒီဆိုင်ရညီမလေးတွေပေါ့နော်အကုန်လုံးဝိုင်းဝန်းပူပေါင်းပြီးစ조사တယ်သူတို့တွေရဲ့အဲ조사မှုတွေအားလုံးကြောင်းမလို့ဝန်ထမ်းဦးရေကတော့800ကျော်ရှိပါတယ်အမားတို့ကတော့အခုလောလောဆယ်ကတော့ဒီဆာဘစ်ပေါ့နော်ဆာဘစ်ကိုအရန်ကိုတူးမြင့်ပြီးတော့မှတိချကိုလောက်ထားတယ်အဲလာလာနဲ့စိတ်ချမ်းသာရမယ်ဟိုပျော်ရွှင်ရမယ်ကျေနပ်ရမယ်ပေါ့နော်နောက်တစ်ခုအဲ quality နဲ့ပတ်သက်ပြီးတော့ခါကြတော့ဟိုအထူးကိုစက်မှတ်ပြီးတော့မှတိချဟိုအရေးသွေးတိချစစ်စစ်ပြီးတော့မှဟိုဟာလောက်ပေးထားတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ဒီပစ္စည်းပေါ်မှာရောအဲ service ပေါ်မှာရောကဲဆာမာကြီးစိတ်မညစ်ရအောင်စိတ်ချမ်းသာရအောင်တိချစစ်စစ်ထားရလဲဒီကဲဆာမာကြီးအတွက်ပဲပေါ့မဝယ်ဘူးသေးဘူးဆိုလို့ရှိရင်အဲဟိုလိမ့်လာရုံဖြစ်ဖြစ်ပေါ့နော်ဇွဲထက်ကိုဟိုလာကြည့်ပါလို့ဖိတ်ခေါ်ကြပါတယ်ဟိုလောကစိတ်မညစ်စေရဘူးအဲစိတ်ချမ်းချမ်းသာသာနဲ့ဟိုတက်တမ်းတတဖြစ်ပြီးတော့ပေါ့နော်လွယ်ကူလွယ်မြန်ဆိုတာဝယ်ယူလို့ရပါမယ်နောက်ပြီးတော့အမျိုးမျိုးအနေနဲ့ဒီမှာအမားတို့တောက်လျှောက်ဖွင့်ဖို့အတွက်ကိုလည်းအမားတို့ကရေရှည် plan လည်းရှိသလိုအခုဆိုလို့ရှိရင်ကိုယ်ဆိုင်မြောက်ကိုလည်းမကြခင်မှာဖွင့်တော့မှာပေါ့အဲ့လိုပဲကျွန်မအမားတို့အနေနဲ့ကအဲတစ်နှစ်ကိုအနည်းဆုံး2ဆိုင်3ဆိုင်ဖွင့်ပြသွားအောင်အမျိုးမျိုးအနေနဲ့ကဲဆမာရီရောင်းလို့ဝယ်လို့ချိန်ဆက်လို့လွယ်ကူအောင်တေချာစီစဉ်ပြီးတော့ဖွင့်ဖို့အတွက်ကိုလည်းအများကြီးစူးစမ်းနေပါတယ်ပြင်လဲပြင်ဆင်နေပါတယ်ဒါသုံးပွဲမြောက်ဖြစ်နေပြီကိုရင်တည်းကဆက်ထက်နေရပေါ့လေပွဲရွာဆိုဖြစ်နေတခြားနေတွေမှာလည်းသွားဖြစ်နေပွဲတွေမှာလည်းဖြစ်နေတော့ဘူးနော်ဟောဘာဖြစ်ရောအဲ့လိုမျိုးပေါ့နော်ဟိုဒီဟိုလုံးလုံးတယ်ဆိုတာလည်းဘာဖြစ်ပြောဘယ်လိုနော်ပို့ပြီးတော့မှသူတို့ရဲ့အလုံးလုံးတရားဘူးပေါ့နော်အတိမတ်ပြုတယ်အနေနဲ့ဒါဆွဲထက်ကပြန်ပြီးတော့မြင့်တာတုံ့ပြန်တယ်ဆိုတော့ဟိုပေါ့နော်ဟိုလူသမားတွေတော့လည်းပြောကြကောင်းတယ်ဗျာဟိုတော့ဆိုလို့ရှိရင်လည်းပို့ပြီးတော့လှုပ်လှုပ်ချင်ပါတော့เนาะအဲ့လိုမျိုးလေးပေါ့အဲ့ဒါလေးတွေကတော့လူသမားတွေတော့လည်းပို့ပြီးတော့ဝမ်းသာကြကောင်းပါတယ်ပြောကြကောင်းပါတယ်ဘာပဲဖြစ်ဖြစ်ဟိုနည်းနည်းလေးဖြစ်ဖြစ်များဖြစ်ဖြစ်ပေါ့နော်ဟိုဘာလဲဘယ်လိုကြားတော့ပြောရပေါ့သူတို့ပြောပါပါပေါ့ဘာလဲအဲ့လိုရွှေရင်ကိုရေးနေစိတ်တယ်လို့ဝါသနာသိမပါအောင်ရှင်လို့ဘုမစိတ်နဲ့ပတ်သက်တာဟာလည်းနည်းနည်းပဲရှိတယ်ဘဝလိုယန္တနာကြီးကြီးမားလည်းစူတောင်းတတ်ရွှေရည်စူတောင်းထားတာလည်းသိရှိပေါ့နော်ဒါလည်းပြပူပူရဲ့ဘာလို့ဒီ treatment အနေနဲ့ပူပူဝီပူဆိုတော့စာတန်းရွှေပြားလေးလောက်ထားပါပေါ့နော်အဲ့ဒါလည်းတို့နဲ့ကြာရောက်လိုက်ဟာလည်းလည်းထမကြီးကလည်းနည်းနည်းပဲသိမရှိဘူးပေါ့နော်အဲ့လိုဝဲဝါသနာလည်းသိမပါတာလည်းပါပါတယ်ရွှေရည်ဝေးသိကြတယ်ဘဝအဝါဘာလို့ user နဲ့ပတ်သက်တဲ့ instrument တွေဝယ်ရကြိုက်တယ်အလုပ်ဆိုတာပေါ့နော်ဒါကအလုပ်တိုင်းလုပ်တိုင်းအခုရှိပါတယ်။ဇွဲထက်ဝင်တဲ့နေ့မှမဟုတ်ပါဘူး။တခြားနေနေရာကပေါ့နော်ဟိုဝင်တဲ့နေ့မဆိုဘူး။အလုပ်ဆိုတာကဒီရဲ့ဘက်ကနေရာများတာအရင်ကြည့်မယ်နဲ့ကိုကစူးစမ်းရင်စူးစမ်းလောက်တနည်းတစ်ချက်ချင်ကြလို့ဆိုရှင်အတွေ့အကြုံရောနေရာရောရလာမှာလို့အဲ့တော့ပေါ့နော်အဓိကကိုလုံးဝမဲ့အလုပ်ပါဘူး။အကောင်းဆုံးလုပ်ဖို့ကတိုက်တွန်းချင်ပါတယ်။